အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း1ရဲ့ lesson-3 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်3မှာအောက်ပါတို့ကိုကြီးစဉ်ငယ်လိုက်စီစဉ်ပါဆရာတို့ပေးထားသောကိန်းတွေကိုကြီးစဉ်ငယ်လိုက်စီစဉ်ပေးခိုင်းတာပဲဖြစ်ပါတယ်နံပါတ်ကကြီးမှာဆိုရင် -1, 15, 17, -14, 8လို့ပေးထားပါတယ်ပေးထားသောကိန်း၅လုံးအနက်အကြီးဆုံးကိန်းကိုပြောပါဆိုရင်70ပါဒုတိယအကြီးဆုံးသည်15မှာတတိယအကြီးဆုံးသည်8ပါစတုတ္ထအကြီးဆုံးသည် -1 ပဲဖြစ်ပါတယ်အငယ်ဆုံးကတော့ -14 ပဲဖြစ်ပါတယ်အနှုတ်ကိန်းတွေသည်တန်မိုးငယ်လေးလေးကြီးလေးလေးပါတန်မိုးကြီးလေးလေးငယ်လေးလေးပါဒါကိုသိထားပါမယ်ကြီးစဉ်ငယ်လိုက်စီစဉ်မှာလို့ပြောသည့်အတွက်17, 15, 8, -1, -40 ပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆရာတို့ကကြီးစဉ်ငယ်လိုက်စီစဉ်တော်လို့ရေးပေးလိုက်ရင်ရပါပြီနံပါတ်ခါခွေ -15, 0, 15, -25, 50လို့ပေးထားပါတယ်ဒါဆိုရင်ဆရာတို့ကအကြီးဆုံးကိန်းသည်50ပါ50ပါဒုတိယအကြီးဆုံးကိန်းသည်15ပဲဖြစ်ပါတယ်တတိယအကြီးဆုံးကိန်းသည်0ပါ0သည်ဆရာတို့ကအနှုတ်ကိန်းတွေထက်ကြီးပါတယ်စတုတ္ထအကြီးဆုံးကိန်းသည် -15 မှာအငယ်ဆုံးကိန်းသည် -25 ပဲဖြစ်ပါတယ်သူ့ကိုဆရာတို့ကကြီးစဉ်ငယ်လိုက်ဆင်မယ်ဆိုရင်50, 15, 0, -15, -25 ပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်နံပါတ်ကငယ်ပေးထားသောကိန်း၅လုံးကိုကြီးစဉ်ငယ်လိုက်စီပါဆိုရင်အကြီးဆုံးကိန်းသည်13ပါဒုတိယက10ပါတတိယက0ပါစတုတ္ထက -4 ပါနောက်ဆုံးအငယ်ဆုံးကိန်းသည် -45 ပဲဖြစ်ပါတယ်သူ့ကိုကြီးစဉ်ငယ်လိုက်စီမယ်ဆိုရင်13, 10, 0, -4, -45 ပဲဖြစ်ပါတယ်နံပါတ်ကကြီးပေးထားသောကိန်း၅လုံးကိုကြီးစဉ်ငယ်လိုက်ဆင်ပါဆိုရင်အကြီးဆုံးကိန်းသည်90ပါ90, 18, 12, -1, -9 ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့နံပါတ်4ကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်4မှာအောက်ပါတို့ကိုငယ်စဉ်ကြီးလိုက်စီစဉ်ပါပထမနံပါတ်3ပု္ပ္ပာသည်ကြီးစဉ်ငယ်လိုက်ပါအခုနံပါတ်4ပု္ပ္ပာသည်ငယ်စဉ်ကြီးလိုက်စီစဉ်ခိုင်းတာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကပေးထားသောကိန်းတွေကိုငယ်စဉ်ကြီးလိုက်စီစဉ်ပေးမှာပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့စာလေးရေးလိုက်ပါတယ်ငယ်စဉ်ကြီးလိုက်စီစဉ်တော့အငယ်ဆုံးကိန်းကနေပြီးတော့တဖြည်းဖြည်းကြီးသွားမှာပါနံပါတ်ကကြီး6, -6, -5, 5, 0လို့ပေးထားပါတယ်ပေးထားသောကိန်း၅လုံးကိုငယ်စဉ်ကြီးလိုက်စီစဉ်ပေးရမှာပဲဖြစ်ပါတယ်အငယ်ဆုံးကိန်းဒီဆရာတို့က -6 ပါအနှုတ်ကိန်းတွေဒီတန်ဖိုးကြီးလေလေငယ်လေလေပါဒါကြောင့်အငယ်ဆုံးကိန်းဒီ -6 ပါဒုတိယက -5 ပါပြီးရင်ဆရာတို့က0ပါ0ပြီးရင်5ပါ5ပြီးရင်6ပဲဖြစ်ပါတယ်ဒါကြောင့်ငယ်စဉ်ကြီးလိုက်စင်ပါဆိုရင် -6, -5, -0, 5, 6ပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်နံပါတ်ခါခွေ 0, 4, -3, -8, 1လို့ပြီးထားပါတယ်အနှုတ်ကိန်းတွေကတန်ဖိုးကြီးလေလေငယ်လေလေပါဒါကြောင့်ငယ်စဉ်ကြီးလိုက်စင်မယ်ဆိုရင် -8, -3, -0, 1, 4ပဲဖြစ်ပါတယ်နံပါတ်ကငယ်7, -8, 3, -5, -10လို့ပေးထားပါတယ်ပေးထားသောကိန်း၅လုံးကိုငယ်စဉ်ကြီးလိုက်စီစဉ်ခိုင်းတာပဲဖြစ်ပါတယ်အငယ်ဆုံးကိန်းဒီ -10 မှာဒါကြောင့် -10, -10 ပြီးရင် -8 ပါ -8 ပြီးရင်3ပါ3ပြီးရင်ဆရာတို့က5ပါ5ပြီးရင်7ပဲဖြစ်ပါတယ်ဒါဒီငယ်စဉ်ကြီးလိုက်ပါနံပါတ်ကကြီး -20, -2, -20, -50, 40လို့ပေးထားပါတယ်အငယ်ဆုံးကိန်းကိုပြောပါဆိုရင် -50, -20, -2, -20, 40ပဲဖြစ်ပါတယ်ဒါဒီဆရာတို့ကငယ်စဉ်ကြီးလိုက်ပါယနေ့သင်ကြားပေးခဲ့တဲ့နံပါတ်3နဲ့နံပါတ်4ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ